မင်္ဂလာပါညီမ share channel လေးကနေပြန်လည်ကြိုဆိုပါရစေဒီ channel လေးကနေပြီးတော့ GIS နဲ့ပတ်သက်တဲ့ဘူးတူတာအကြောင်းအရာလေးတွေနဲ့ software tutorial ဗီဒီယိုတွေကို upload တင်ဆက်ပေးနေတာဖြစ်တဲ့အတွက် မိတ်ဆွေတို့အတွက်အသုံးတဲ့မယ်ဆိုရင် subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါရစေเนาะဒီ channel လေးကတင်ဆက်ပေးနေတဲ့ဗီဒီယိုလေးတွေကိုဘယ်လိုတန်းကြည့်ချင်လဲဆိုရင်တော့ notification button လေးကိုပါအုံထားပေးဖို့မမေ့နဲ့เนาะဟုတ်ကဲ့ပါညီမတို့ဒီနေ့ပေါ့เนาะဒီနေ့ပြောပြသွားမယ့်အကြောင်းအရာလေးကတော့ညီမတို့ shape file လေးပေါ့နော်တိစောက်တဲ့အချိန်မှာ feature လေး digitizing လုပ်တယ်နောက်ပြီးတော့ညီမတို့ data တွေဖြည့်တယ်ပေါ့နော်ပြီးသွားပြီဆိုလို့ရှိရင်ညီမတို့က geo database ဆောက်ပြီးတော့domain ချိတ်တာတွေပဲလုပ်တဲ့ကိစ္စတွေရှိရပေါ့နော်အဲ့ဒီအပြင်မှာညီမတို့ကရှိသေးတယ်ဆိုလို့ရှိရင်ညီမတို့ရဲ့ digitizing လုပ်တဲ့ feature လေးတွေတကယ်ရောပေါ့နော်မှန်မှန်ကန်ကန်တစ်ခုနဲ့တစ်ခုချိတ်ဆက်မှုတွေရှိရလားပေါ့နော်data တွေများထက်နေသလားပေါ့နော်အဲ့တော့ညီမတို့လိုချင်တဲ့အတိုင်းဖြစ်ရလားဆိုတာတွေကိုပြန်ပြီးတော့စစ်ဆေးလို့ရတယ်ပေါ့နော်ဆက်ကိုပြန်ပြီးတော့စစ်ဆေးလို့ရတဲ့ Topology check ဆိုတဲ့အကြောင်းအရာလေးပြောပြမှာပါပြီးလို့ရှိရင်ညီမတို့ကဆက်ကို error တွေစစ်ခိုင်းပြီးတော့မှညီမတို့အဲ့ error တွေကိုလိုက်ပြီးတော့ဖြေရှင်းတဲ့အကြောင်းအရာလေးကိုပြောပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့အတူကြည့်အောင်ပါရှင်ဟုတ်ကဲ့ညီမတို့ရောက်နေတာကတော့ ArcMap ထဲမှာပေါ့နော် ArcMap ထဲမှာညီမကဒီ block တစ်ခုစာပေါ့နော်ဒီပိုင်းထားတဲ့ road layer လေးကိုညီမဆွဲတင်ထားတယ်ပေါ့နော်ဒီလိုမျိုးကြည့်မယ်ဆိုလို့ရှိရင်ညီမတို့ကအခုဒီမှာ data တွေလည်းဖြည့်ထားတယ်ပေါ့နော်အမှာ attribute table ဖွင့်လိုက်လို့ရှိရင်ဒီမှာညီမတို့ data တွေလည်းဖြည့်ထားပြီပေါ့နော် line တစ်လောက်ဒီတစ်လောက်ဖြည့်ထားပြီပြီးတော့ဒီမှာလည်း digitize လုပ်ထားပြီပေါ့အဲ့ဒါဆိုလို့ရှိရင်ညီမတို့ကဒီပြီးသွားပြီပေါ့နော်ဒီ data လည်းဖြည့်ပြီးပြီ digitize လည်းလုပ်ပြီးပြီဆိုတော့ကြတော့ data လေးသုံးဖို့အတွက်အဆင်သင့်ဖြစ်သွားပြီလို့ညီမတို့ကထင်ရတယ်ပေါ့နော်ဒါမဲ့လို့ညီမတို့ကနောက်ထပ်ပေါ့နော်ဒီ data ကိုအစင်နဲ့သုံးလို့ရအောင်လို့ပေါ့နော်ဒီတန့်တဲ့အပိုင်းပေါ့ data ကိုတန့်တဲ့အပိုင်းလေးပေါ့အဲ့အပိုင်းလေးရှိပါတယ်ဘာလို့လဲဆိုတော့ညီမတို့ကဒီလိုမျိုး road layer တွေကိုဆွဲပြီးပေါ့နော်ဆိုလို့ရှိရင်ဒီလိုမျိုး land ပိုင်းတစ်ခုနဲ့တစ်ခုပေါ့ဒီမှာဆိုလို့ရှိရင်ခဏလေးပါဒီမှာပေါ့နော်ညီမတို့ဒီမှာဆိုလို့ရှိရင်သူ့ရဲ့ vertex လေးတွေရှိရပေါ့နော်ဒီလိုမျိုး land တစ်ခုနဲ့တစ်ခုစုံတဲ့နေရာမှာဆိုလို့ရှိရင်ဒီ vertex လေးတွေကဒီလိုမျိုးထိနေရမယ်ပေါ့နော်ထိနေရမယ်ဒါမှညီမတို့ကဒီ road layer တစ်ခုကperfect ဖြစ်တယ်လို့ပြောလို့ရတယ်ပေါ့နော်ဒီမို့ဆိုလို့ရှိရင်ဆွဲကျင်တယ်လို့ဆွဲထားတယ်ဆိုလို့ရှိရင်ဥပမာဒီလိုမျိုးပေါ့နော်ညီမပြမယ်ဒီနားလေးဆိုလို့ရှိရင်ဒါဆိုဒီမှာဆိုကြည့်လိုက်ဒါဆိုလို့ရှိရင်ဒီမှာညီမတို့ zoom ဆွဲကြည့်ပြီဆိုလို့ရှိရင်ဒီမှာမထိတော့ဘူးပေါ့နော်သူ့ရဲ့ end point ကသူ့ရဲ့ vertex နဲ့ဒီမှာလာမထိတော့ဘူးအဲ့လိုမျိုးပဲညီမတို့ဒီနားလေးပေါ့ဒီနားလေးဆိုရင်ကြတော့ညီမတို့ကဘာဖြစ်လဲဆိုရင်ဒီမှာဒါဆိုလို့ရှိရင်ကြတော့လေထိတဲ့အပြင်ဟိုးအရှိကိုလုံနေသေးတယ်ပေါ့နော်အဲ့တော့ကြတော့အဲ့လိုမျိုး error လေးတွေရှိတယ်ပေါ့နော်ညီမတို့ digitizing လုပ်တဲ့အခါမှာတစ်ခါတလေကြာလို့ရှိရင်အဲ့လိုမျိုးအမားလေးတွေဖြစ်ခဲ့တာတွေရှိရပေါ့နော်အဲ့တော့ကြတော့အဲ့လိုမျိုးအမားတွေကိုညီမတို့ကတစ်ခုချင်းစီ license နေလို့ရှိရင်ဘယ်အဆင်ပြေပါမလဲเนาะအဲ့တော့ကြတော့ညီမတို့တခါတည်းဆက်ကိုစစ်ခိုင်းမယ်ပေါ့နော်ညီမတို့မြင်ချင်တဲ့ error တွေကိုတခါတည်းဆက်ကိုစစ်ခိုင်းပြီးတော့မှညီမတို့ကလိုက်ပြီးတော့မှဖြေရှင်းကြမယ်ပေါ့အဲ့ဒါကိုညီမတို့က topology check လုပ်တယ်လို့ခေါ်တာပေါ့နော်အဲ့တော့ကြတော့ပြီးတော့ဒီမှာဆိုလို့ရှိရင်တခုရှိသေးတယ်အဲ့ဒါဘာလဲဆိုတော့ညီမတို့တခါတလေကြားလို့ရှိရင်ပေါ့နော်ဒီ features တွေကို copy တွေကူးရင်းနဲ့မှာတခါနေကြလို့ရှိရင်လူမျိုးထက်ပြီးတော့ကူးမိတာရှိတယ်ဒီမှာဆိုလို့ရှိရင်တနေရာထဲမှာပဲဒီမှာလမ်းမရ9ပိုင်းလောက်ဖြစ်နေဒါမျိုးတွေဆိုလို့ရှိရင်ညီမတို့ကတခုချင်းဒီမှာဒါဆိုလဲဒီမှာလမ်းမရ4ပိုင်းပေါ့နော်လမ်းမိုက်4ပိုင်းလောက်ဖြစ်နေတယ်အဲ့တော့じゃအဲ့လိုမျိုးထက်နေတဲ့ဟာတွေကိုလည်းညီမတို့ဖြစ်ပြချင်တာပေါ့နော်အဲ့တော့ကြတော့အဲ့အတွက်ကိုလည်းညီမတို့က rule လေးတွေထည့်သတ်မှတ်ပြီးတော့မှညီမတို့ဆက်ကို error ရှာခိုင်းမယ်ပြီးလို့ရှိရင်ညီမတို့က error စစ်ကြည့်ကြမယ်ပေါ့နော်အဲ့တော့ကြတော့အရင်ဆုံးပထမဆုံးအဆင့်အနေနဲ့ညီမက find geo database အသစ်ကလေးတစ်ခုထပ်ပြီးတော့စောင့်မယ်ပေါ့နော်အဲ့တော့ကြတော့ညီမတို့ catalog ကိုခေါ်မယ်ပေါ့နော် catalog pane ကိုခေါ်ပြီးတော့မှညီမတို့ဒီထဲက training တွေက ArcMap training တွေမှာပဲပေါ့နော်ဒီမှာညီမ right click new ဆိုပြီးတော့မှ find geo database လေးတစ်ခုလုပ်လိုက်မယ်ပြီးလို့ရှိရင်ညီမသူ့ကိုနာမည်ပေးမယ်ပေါ့နော်နာမည်ပေးမယ် rename ဆိုပြီးတော့မှဘာနာမည်ပေးမလဲဆိုရင်topo check လို့ပဲပေးလိုက်နော် topo check လို့ပေးလိုက်မယ် enter ခေါက်လိုက်မယ်ပြီးလို့ရှိရင်သူ့မှာညီမ data set တွေတခုစောင့်မယ်ပေါ့နော် right click new feature data set ပေါ့နော်အတော့ဒီမှာနာမည်လေးပေးမယ်ဆိုရင်ညီမက road data set ဆိုတာ road ds လို့ပဲညီမပေးလိုက်မယ်ပြီးလို့ရှိရင် next ပေါ့နော်သွားမယ်ပြီးလို့ရှိရင်ညီမက
သူ့ရဲ့ nego shape file က WGS 9084ဆိုညီမ WGS 9084လေးနဲ့ပဲတွားလိုက်မယ်ပေါ့နော်အဲ့တော့finish ပေါ့နော်ဂျန်နာရီကတော့ default တိုင်းပဲထားလိုက်မယ် tolerance တွေပါတယ်နောက်ပြီးတော့ညီမတို့ဘာလုပ်မလဲဆိုရင်ဒီ shape file ကိုညီမတို့ကဒီ data set အောက်ကို import လုပ်မယ်ပေါ့နော်အဲ့တော့ right click import တော့ feature class မှာဒီပဲနဲ့ import လုပ်ပါမယ်ဒါလေးကိုနှိပ်ပြီးတော့ညီမတို့ road လေးကိုရွေးလိုက်မယ်ပြီးလို့ရှိရင် okay လို့ပြောလိုက်မယ်ဒါဆိုလို့ရှိရင်ညီမတို့ကဒီ road ds အောက်ထဲမှာ road ဆိုတဲ့ shape file လေးတစ်ခုရောက်လာပြီပေါ့နော်အဲ့တော့မှညီမတို့က topology တစ်ခုကိုဖန်တီးမယ်အဲ့တော့ဒီ road ds ပေါ်မှာ right click နှိပ်ပြီးတော့ညီမတို့ကnew topology လို့ပြောလိုက်မယ်ပေါ့နော်ပြီးရင် next ဒီမှာသူ့ရဲ့ default အတိုင်းပဲ road ds topology လို့ပဲထားလိုက်မယ်ပေါ့နော်ပြီးလို့ရှိရင်ဒီမှာ tolerance ကလည်းသူ့ရဲ့ default အတိုင်းပဲညီမထားလိုက်မယ် next ပြီးရင်ညီမတို့သုံးမဲ့ layer က road layer ကိုသုံးပါ next သွားမယ်ပြီးရင် road layer တစ်ခုလည်းပဲ run နေပါရ run 1ပဲထားမယ်ပေါ့နော် default အတိုင်းပဲ next ပြီးလို့ရှိရင်ညီမတို့က rule သတ်မှတ်မယ်ဆိုရင် add rule ဆိုပြီးတော့ညီမတို့ကဘာဖြစ်ချင်တာလဲဆိုရင်ခုနကတော့ဆိုရင်ညီမတို့ကlane တွေတစ်ခုနဲ့တစ်ခုဆက်တဲ့အချိန်မှာပို့သွားတာတွေနောက်ပြီးတော့မထိတာတွေဖြစ်တယ်ဆိုရင်ဒီ must not have done တဲ့ဆိုတဲ့ rule လေးအဲ့ rule လေးကိုညီမတို့သတ်မှတ်ပေးမယ်ပေါ့နော်အဲ့တော့ okay နှိပ်လိုက်မယ်ပြီးရင်နောက်တစ်ခု rule ကကြတော့ညီမတို့ lane တွေတစ်ခုနဲ့တစ်ခုထပ်နေတဲ့ဟာတွေကိုဖျက်ချင်တော့ကြတော့ညီမတို့ကmust not overlap လို့ပြောလိုက်မယ်ပေါ့နော်အဲ့တော့ဒီ rule နှစ်ခုညီမသတ်မှတ်လိုက်မယ်ပေါ့ rule တွေကတော့ကိုလိုချင်တဲ့ပုံစံပုံမူတည်ပြီးတော့ rule တွေတစ်ခုနဲ့တစ်ခုသတ်မှတ်ပုံချင်းမတူဘူးပေါ့နော်အဲ့တော့ကြတော့ညီမတို့အခုတစ်ခေါက်ကတော့ဒီ rule နှစ်ခုပဲညီမတို့လိုချင်တာဆိုဒီ rule နှစ်ခုပဲသတ်မှတ်ပြီးတော့မှ next နှိပ်လိုက်မယ်ပြီးရင် finish လိုက်တော့မယ်ဒါဆိုလို့ရှိရင်ညီမတို့က topology တစ်ခုဖန်တီးပြီးသွားပြီပေါ့နော်ဒါဆိုရင် validate လုပ်လိုက်တော့မယ် yes ဟုတ်ပြီဒါဆိုရင်ညီမတို့ကစပြီးတော့ error တွေရှင်းတော့မယ်ပေါ့နော်အဲ့တော့ကြတော့ဒီပေါ်မှာရှိတဲ့ဟာတွေကိုညီမက remove လုပ်လိုက်တော့မယ် remove လုပ်ပြီးတော့ညီမကဒီက road ds topology ဆိုတာလေးတစ်ခုတွေကိုပဲဆွဲတင်လိုက်မယ်ပေါ့နော် yes ဒါဆိုရင်ဒီမှာသူ့နဲ့အတူတူချိန်ထားတဲ့ဟာတွေအကုန်လုံးပါလာပြီပေါ့နော်ဒီမှာဆိုရင် error တွေပြနေပြီဒါဆိုရင် overlap ဖြစ်တဲ့ဟာတွေပေါ့နော် overlap ဖြစ်တဲ့ features တွေသူပြရတယ်ဒီမှာဆိုလို့ရှိရင်ဒီမှာ dangle တွေဖြစ်နေတယ်ပေါ့နော်ဒါဆိုရင်ဒီ error ဆိုလို့ရှိရင်ဒါပို့နေရလားလိုနေရလားပေါ့နော်အစွန်းထွက်နေရလားဒါမှမဟုတ်လို့ရှိရင်ထိဖို့လိုနေရလားတဲ့ညီမတို့ဖြေရှင်းရတော့မယ်အတော့ကြတော့ညီမတို့အရင်ဦးဆုံးညီမတို့က start editing လုပ်ရမှာပေါ့နော် start editing လုပ်မယ် error ရှင်းတော့မယ်ဆိုလို့ရှိရင်အတော့ဒီမှာညီမတို့ဒီမှာ topology ဒူပါလေးရှိရပေါ့နော်အဲ့ဒူပါလေးပြောင်းနေရဆိုရင် right click နှိပ်ပြီးတော့ဒီမှာ topology ကိုနှိပ်ပြီးတော့ခေါ်လို့ရတယ်ပေါ့နော် topology ဒီအောက်ထဲမှာထင်တယ်ဟုတ်တယ်ဒီမှာ topology လေးကိုနှိပ်ပြီးတော့ခေါ်လို့ရတယ်အခုကတော့ခေါ်ပြီးသားဆိုတော့ဒီမှာရှိနေရပေါ့နော်ဒါကြဒီ topology ဘာလေးလင်းလာပြီဆိုလို့ရှိရင်ညီမတို့က error တွေရှာတော့မယ်အဲ့ဆိုရင်ဒီမှာ error inspector လေးကိုညီမတို့နှိပ်လိုက်မယ်နှိပ်လိုက်ပြီးလို့ရှိရင်ညီမတို့ကအရင်ဦးဆုံးဘာလုပ်ရမလဲဆိုတော့ဘာကိုရင်ဆက်ရမလဲဆိုရင် must be larger than cluster tolerance ဆိုတာကိုဆက်ရမယ်ဘာလို့လဲဆိုတော့ဒီ tolerance ထက်ကြီးမှ error ကိုပြပေးမှာပေါ့နော်ဒါလို့ဒီ tolerance ထက်ဒီ error ငယ်နေတယ်ဆိုလို့ရှိရင်ပေါ့နော် error ဖြစ်တဲ့အတိုင်းအတာလေးကသေးနေရဆိုလို့ရှိရင်ပြပေးမှာမဟုတ်ဘူးအဲ့တော့ကြတော့ cluster tolerance တက်ကိုပိုကြည့်ရမယ်ဆိုတဲ့ဟာလေးကအဲ့ error ရှင်းနေမှာရမှာအဲ့တော့အရင်ဆုံး search လုပ်လိုက်မယ်ဒါဆိုရင်ဒီမှာဘာ error မှမရှိဘူးပေါ့နော်အဲ့တော့မှဆက်ပြီးတော့ဒီမှာ must not have done က must not overlap နှစ်ခုရှိရအဲ့တော့ညီမက must not overlap လေးကိုအရင်ရှင်းလိုက်မယ်ပေါ့နော် must not overlap လေးနှိပ်ပြီးတော့ search now လုပ်လိုက်မယ်ဒါဆိုရင်ဒီမှာပေါ်လာပြီပေါ့နော်89 error တော့ပေါ်တယ်အဲ့တော့じゃအဲ့ပုံမှာညီမတို့ကထောက်လိုက်မယ်ထောက်လိုက်ပြီးတော့ညီမတို့က right click ဆိုပြီးတော့ subtract လို့ပြောလိုက်မယ်ဒါဆိုရင်ဒီမှာဘာဖြစ်နေရလဲသူကပြရတယ်နှစ်ခုထပ်နေတာစီစွာလမ်းရွက်နှစ်ခုထပ်နေတာအဲ့ဆိုညီမတို့က okay ပေးလိုက်မယ်ဆိုရင်တစ်ခုပြတ်သွားမယ် right click subtract okay ပေးလိုက်မယ်ပေါ့နော်ဒီမှာသူ့ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒီမှာ error လေးကဒီမှာ mail လေးနဲ့ပေါ်တယ်ပေါ့နော်အဲ့ပုံမှာ right click ငါတို့ subtract နှိပ်လိုက်ရင်ရတယ်ပေါ့နော် okay အဲ့လိုပဲရှင်းသွားမယ်ပေါ့နော် subtract okay အဲ့လို subtract မလုပ်ချင်ဘူးဆိုလို့ရှိရင်လည်းညီမတို့ကဒီမှာ select လုပ်ပြီးတော့လဲdelete လုပ်လို့ရတယ်ပေါ့နော်အဲ့ဒါကြတော့ဒီမှာညီမတို့ select လုပ်မယ်ဒါဆိုပြီးရင်ညီမတို့က delete နှိပ်လိုက်ရင်တစ်ခုပြတ်သွားပြီ
ကြံသေးတယ်ကြံသေးလို့သူကအနီမပြောက်သေးရပါတော့ဆက်လက်လုပ်လိုက်မယ် delete လုပ်လိုက်မယ်ဆက်လက်လုပ်လိုက်မယ် delete လုပ်လိုက်မယ်ဒါဆိုမကြံတော့ဘူးဒါဆိုပျောက်သွားပြီပေါ့နော်ဒါဆိုလည်းအဲ့လိုပဲ select delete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  ဒါဆို error ပျောက်သွားပြီ select delete select delete select delete ဒါဆိုရင်တော့ကျွန်တော် right click တွေနှိပ်ရတာလှုပ်ရှုပ်တက်တာတယ်ပေါ့နော် select delete ပျောက်သွားပြီ select delete ဒါဆိုရင် select မလုပ်နဲ့တော့ပေါ့နော် clear selection လုပ်လိုက်တော့မယ်ညီလေးပျောက်သွားပြီဆိုရင်ဖြတ်မယ်ပျောက်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့အော်ဒီမှာကြံသေးရယ် select delete select delete select delete ဒါဆိုကုန်သွားပြီဒါဆိုညီမတို့က search နောက်ပြန်နှိပ်ကြည့်လိုက်မယ် error ရှိသေးလားမရှိတော့ဘူးပေါ့နော် overlap ဖြစ်တဲ့ error မရှိတော့ဘူးပြီးလို့ရှိရင်ညီမတို့ကနောက်ထပ် rule တစ်ခုဆက်သွားမယ်အဲ့တော့သူ့ပေါ်မှာညားလေးကိုနှိပ်ပြီးတော့မှညီမတို့က must not have dangle လေးကိုနှိပ်လိုက်မယ်ပြီးရင် search now ပေါ့ဒါဆိုဒီမှာပေါ်လာပြီဆိုရင်ညီမတို့ကရင်းဦးဆုံးဒီမှာ dangle လေးတွေဖြစ်နေတာရှိရပေါ့နော်ဒါကြတော့ဘာလဲဆိုတော့ဒီ block တစ်ခုစာကိုညီမ land လေးကိုပိုင်းပြီးတော့မှယူလာတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ dangle တွေကရှိနေတာပေါ့နော်တကယ်တမ်းသာမြို့နယ်တစ်ခုစာဆိုလို့ရှိရင်လည်းမြို့နယ်တစ်ခုစာဒီလိုမျိုးအစွန်ဖျားတွေမှာတော့ဒီလို dangle လေးတွေကရှိနေမှာပဲလေဒါကြတော့ညီမတို့ပေးထားတဲ့ rule နဲ့သူက rule ကိုဖောက်ပြနေရဆိုပေမဲ့လို့ဒါညီမတို့အတွက်ပြဿနာမရှိဘူးပေါ့နော်အဲ့တော့じゃအဲ့လို point တွေကိုညီမတို့က exception ပေးခဲ့ရမှာပေါ့အဲ့တော့ကြတော့ဒီမှာတစ်ချက်နှိပ်လိုက်ရင်ဒါလေးပေါ့ဒါလေးဆိုညီမတို့က right click markers exception ကိုပေးခဲ့မယ်ဒါဆိုလည်းအဲ့လိုပဲ right click markers exception ပေါ့နော်ဒီမှာဆိုရင်ဒီရောက်သွားပြီဒီမှာ select ပေးထားတဲ့ဟာလေးဒီမှာအမဲလေးပေါ့နော် right click markers exception ပြီးတော့ဒီမှာဒါဆိုလည်းအဲ့လိုပဲ right click markers exception ပြီးရင်ဒီမှာဆိုလည်းအဲ့လိုပဲ right click markers exception အဲ့လိုဟာတွေအကုန်လုံးကို markers exception လုပ်ခဲ့ရမှာပေါ့ဒါဆိုရင်တော့ exception လုပ်လို့မရဒါရှင်းရမယ်ဟာအဲ့တော့ဒါခဏထားခဲ့ဦးမယ်အောက်တစ်ချက်သွားမယ်ဒါဆိုလဲ markers exception ပေါ့နော်အဲ့ဒါတွေကိုအရင်ရှင်းလိုက်မယ်ဒါဆိုဒီမှာရောက်သွားပြီဒါလဲ exception ပဲပေးရမှာပြီးရင်ဒီမှာလဲအဲ့လိုပဲ exception ပေးရမှာပေါ့နော်ကြံသေးလားရှိသေးတယ် exception ပေးရမယ့်ဟာတွေရှိရပေါ့နော်ကြံသေးလားဒါမကြံတော့ဒါရှင်းရမယ့်ဟာဒါလည်းရှင်းရမယ့်ဟာပဲဒါရောဒါလည်းရှင်းရမှာဒါလည်းရှင်းရမှာပဲဒါ exception ပေးရမယ့်ဟာဟုတ်တယ်နော်ဒီမှာ right click exception ပေးမယ်ပြီးရင်ကုန်ပြီလားကုန်ပြီနော်ဒါဆိုရှင်းရမယ့်ဟာတွေရောက်ပြီရှင်းရမယ့်ဟာတွေရောက်ပြီဆိုတော့ဒီနားလေးကဘာ error ဖြစ်နေလဲဆိုရင်ကျွန်တော်တစ်ချက်တွက်ကြည့်မယ် zoom လေးနဲ့ဆွဲကြည့်မယ်ပေါ့နော်ဘာ error ဖြစ်နေတာလဲဆိုဒီမှာဒါကသူကကြော်ထွက်နေရပါတော့ကြော်ထွက်နေရဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်သူ့ပေါ်မှာ right click နှိပ်ပြီးတော့ကျွန်တော်တို့က trim လို့ပြောလိုက်မယ် trim ဆိုရင်ဒီမှာသူ့ရဲ့ default distance နဲ့သူပေးထားရပေါ့နော်အဲ့တိုင်းလေးပဲကျွန်တော်တို့ enter ခောက်လိုက်ရတယ်ပြီးတော့ကြတော့ကျွန်တော်တို့ကဘာကိုထပ်ပြီးတော့တေချာအောင်လုပ်ရမလဲဆိုရင်သူ့ရဲ့ endpoint ကဒီပေါ်မှာရှိတဲ့ vertex ပေါ်ထိနေလားဆိုတော့တေချာအောင်ကျွန်တော်တို့ပြန်စစ်ပေးရမှာပေါ့ right click at this vertex ဒါဆိုဒီမှာထိနေတယ်ပေါ့နော်ဒီမှာ vertex နှစ်ခုကကတ်တောင်ကတ်နေတယ်ဒီမှာသူထိနေတယ်ဆိုတော့ဒါဆိုရင်မှန်တယ်ဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ် error တစ်ခုဆက်သွားမယ်ပေါ့နော်ဒါဆိုကျွန်တော် extend နေပေးလိုက်တော့မယ်ပြီးရင် clear လုပ်ပြီးတော့နောက်ထပ် error တစ်ခုပေါ့ဒါဒီမှာဒီကောင်လေးကဒါလေးပေါ့နော်အဲ့တော့ဒါလေးကရောဘာဖြစ်နေရလဲကြည့်လိုက်မယ်ဒီ error ကလည်းဒါကကြတော့မထိတာပေါ့နော်မထိတာဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုရင် right click extend ရှိတယ် extend လည်းအဲ့လိုပဲသူ့ရဲ့default distance ပေးအဲ့တိုင်းပဲကျွန်တော်တို့ enter ခောက်ချလိုက်ရင်ဒီမှာထိသွားပြီပေါ့နော်အဲ့တော့ကြတော့သူ့ရဲ့ vertex မှာ endpoint လေးတော့ထိတာဟုတ်ရဲ့လားဆိုတာကိုသိချခြင်းလို့ select မှတ်ပြီးတော့ this vertex လေးခေါ်ကြည့်မယ်ပြီးရင်ကျွန်တော်တို့ထည့်ကြည့်မယ်ဒါဆိုဟုတ်တယ်ထိတယ်ပေါ့နော်မှန်သွားပြီဒါဆိုရင်ကျွန်တော်တို့ကနောက်ထပ် error တစ်ခုဆက်သွားလို့ရပြီအဲဆိုရင်ကျွန်တော်တို့ full extend လေးပြန်လုပ်မယ် clear selection လုပ်လိုက်တော့မယ်ပြီးရင်ဒီမှာနောက်တစ်ခုလည်းအဲ့လိုပဲဘာဖြစ်နေလဲကြည့်မယ်ဘာဖြစ်နေလဲကြည့်မယ်ပေါ့နော်ကြည့်မယ်ဒါဆိုလည်းအဲ့လိုပဲညီမတို့ extend လုပ်ရမှာပေါ့နော်ဒီမှာလိုနေတာဆိုလို့ရှိရင်ညီမတို့ကright click extend ပေါ့တူ default တိုင်း enter ခောက်လိုက်ရင်ရပြီပြီးရင်ညီမတို့ vertex ကိုထိမထိသွားစစ်မယ်
right click edit vertex လို့ပြောမယ်အဲ့ဒါဆိုရင်ဒီမှာထိရပေါ့နော်ပို့ပြီးသေးကြချင်းထပ်ဆွဲလို့ရတယ် full extend လေးခေါ်လိုက်မယ် clear လုပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာဒီ error လေးကိုဆွဲကြည့်မယ်ဒီမှာဒီ error ဘာဖြစ်နေရလဲဆိုရင်ဒါလည်း extend လုပ်ရမယ့် error ပဲအဲ့တော့じゃသူ့ကို right click extend လုပ်လိုက်မယ် enter ခောက်လိုက်မယ်ပြီးရင်ဒီမှာvertex လေးရှိမရှိကြည့်ချင် edit vertex လို့ပြောပြီးတော့ငါတို့ zoom လေးဆွဲကြည့်မယ်ဒီမှာတော့ရှိနေတယ်ပေါ့နော် vertex က 1:1.45 ထိနေတယ်ဆိုလို့ရှိရင်တော့မှန်ပါတယ်ဒါဆိုရင်ငါတို့နောက်ထပ် error တစ်ခုကိုဆက်သွားမယ်ပေါ့နော်အဲဒါဆိုရင် full extend ပြန်လုပ်လိုက်မယ်ပြီး clear လိုက်မယ်ပြီးရင်နောက်တစ်ခုလည်းအလိုပဲဆွဲကြည့်မယ် zoom ဆွဲကြည့်မယ် error ဘာ error လဲဒါဆိုပိုးနေဆိုညီမတို့ trim ဖြတ်မယ် right click trim မှာသူ့ default တိုင်း enter ခောက်လိုက်ရင် trim ရမယ်ညီမတို့ vertex နဲ့ထိမထိကိုစစ်ကြည့်မယ် right click edit vertex ဒါဆိုဒီမှာထိနေရ1:7 မှာထိနေတယ်ပေါ့နော်1:1 မှာရော1:1 ရိုက်နေ1:1 enter ဒီမှာနော်1:1 ရိုက်လိုက်ရင်ဒီမှာထိတယ်ဆိုလို့ရှိရင်မှန်သွားပြီပေါ့မှန်သွားပြီဆိုရင်ငါတို့ full extend လေးပြန်ခေါ်လိုက်တော့မယ်ပြင် clear လုပ်လိုက်တော့မယ်ပြီးရင်ညီမတို့ကပြန်ပြီးတော့စစ်ကြည့်မယ်ပေါ့နော် search ဒီ error မရှိတော့ဘူးဒီမှာ overlap လဲ search now မရှိတော့ဘူးပေါ့နော်ဒီမှာmass be larger than cluster tolerance ကတော့စစ်စရာမလိုတော့ခုနကစစ်ပြီးသားဆိုတော့ပြန်စစ်လဲဘာမှမရှိတော့ဘူးပေါ့နော် error တွေရှင်းသွားပြီပေါ့နော်ဒီမှာပေါ့နော်ညီမတို့ပြီးခဲ့တဲ့တစ်ခါက parcel fabric တုန်းကတော့ညီမတို့ data တွေကိုယူလာခဲ့လို့မရဘူးပေါ့နော်ဒီထဲကိုဒါမဲ့လို့ဒီမှာကျတော့ data တွေပါအကုန်လုံးပါတယ်ညီမတို့ခုနကတော့ import လုပ်လိုက်တဲ့အချိန်မှာဒီ feature ရဲ့ right click tribute တွေပဲမှာ data တွေအကုန်ပါတယ်ပေါ့နော်အဲ့တော့ကျတော့ညီမတို့ကဆက်ပြီးတော့သူ့ကိုဆက်ပြီးတော့သုံးကျင်နေဆိုလို့ရှိရင်ညီမတို့ကဒီထဲမှာမသုံးတော့ဘူးတခြားမှာပဲသုံးမယ်ဆိုလို့ရှိရင်သူ့ကို export ထုတ်လိုက်ရင်ရတယ်ပေါ့နော် data တွေကလည်းကိုထပ်ထည့်ခြင်းနေဆိုလို့ရှိရင်လည်းဒီမှာပဲထပ်ထည့်သွားလို့ရတယ်ပေါ့နော်data အသစ်ထပ်ချိန်ရမှာမျိုးမဟုတ်ဘူးdigitize လုပ်ပြီးချင်းဒီထဲကိုထည့်ရမှာမျိုးမဟုတ်ဘူးပေါ့နော်ဒီမှာ data တွေအကုန်လုံးထည့်ပြီးtopo error စစ်မယ်ဆိုလို့ရှိရင်ဒီထဲကို import လုပ်ပြီးတော့မှ topo error စစ်လို့ရတယ်ဒီထဲကနေ export ထုတ်သွားရင်လည်းဒီ data တွေကသူ့အလိုလိုပါသွားမှာပဲပေါ့နော်အဲ့တော့ကြတော့ဒါလေးကိုပိတ်လိုက်တော့မယ်ဒါဆိုရှင်တော့ဒီနေ့ညီမပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်သဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ဆုံးတိကျကျပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်တစ်ကြိုင်နဲ့အသုံးဝင်မဲ့ဗီဒီယိုလေးနဲ့အတူတူပြန်လာခဲ့ပါအောင်မယ်အားလုံးပဲကျန်းမာပေးကြပါစေဘိုင်ဘိုင်ပါရှင်